Armenia နဲ့ Azerbaijan ပြည်ပခားတိုက်ပွဲအတွင်းတကယ်လို့များတိုက်ခိုက်မှုတွေဟာ Armenia နဲ့မြေပိုင်နယ်แท้ကိုရောက်လာခဲ့မယ်ဆိုရင်တော့ Armenia ကိုလိုအပ်တဲ့အကူအညီတွေပေးတော့မယ်လို့ Russia က October 31ရက်ကကတိပြုလိုက်ပါတယ်။အဲ့ဒီမတိုင်ခင်တုန်းက Armenia ဟာသူ့ရဲ့မဟာမိတ် Russia ထံကိုလုံခြုံရေးအကူအညီတောင်းခံခဲ့တာပဲဖြစ်ပါတယ်။ အခုလိုမျိုးအမေနီးယားကမော်စကိုစီကနေအကူအညီပံ့ကြတောင်းခံမှုကတော့ခွတ်ထက်နာဂေါ်နိုဂါရာဘတ်ဒေသရဲ့ဆယ်စုနှစ်တွေချီကြာပြိပခခတွေကိုအမေနီးယားရဲ့မဟာမိတ်ရုရှားနဲ့အသာပိုင်ချရဲ့မဟာမိတ်တူရကီတို့ပေါဝင်ပတ်သက်လာပေတော့စိုးရင်ပူပန်မှုတွေကထပ်မံမြင့်တက်စေခဲ့ပါတယ်။ လौဂျော်ရဲ့အကူအညီအောက်အတွတိုင်းမင်းဆွေးနွေးမှုတွေအရေးတကြီးစတင်သွားဖို့အမေနီးယားဝန်ကြီးချုပ်နီကိုပါရှင်ရန်ကရုရှားသမ္မတပလာဒီမာပူတင်ထံကိုတရားဝင်ပန်ကြားခဲ့တာပဲဖြစ်ပါတယ်။ဒီချိန်ထဲမှာပဲအဇာပါရှင်တပ်ဖွဲ့တွေဟာခါရာဘတ်ကိုထိန်းချုပ်ထားတဲ့အမေနီးယားခွဲထွက်ရေးတပ်ဖွဲ့တွေအပေါ်မှာချိန်တိုးဖိအားပေးလည်ရဲ့လာပါတယ်။ တော်ပြင်းအောက်တိုဘာ30ရက်ကဂျနီဗာမှာလုပ်ခဲ့တဲ့ဆွေးနွေးမှုတွေအတွင်းအပြည့်ရမျက်မှုအသည့်တခုကိုသဘောတူညီဖို့အမေနီးယားနဲ့အစားပိုင်ချာတို့မလို့ဆောင်နိုင်ခဲ့တဲ့နောက်အခုလိုပန်းကြားချက်ဖြစ်ပေါ်လာတာပဲဖြစ်ပါတယ်။ဒါပေမဲ့နှစ်ဖက်စလုံးကတော့အရက်သားပြစ်သူတွေကိုတမင်ကြီးရွယ်ပြစ်မှတ်ထားတာမဟုတ်ဘူးလို့လည်းပြောပါတယ်။အောက်တိုဘာ31ရက်နေ့မှာတော့နှစ်ဖက်စလုံးကဂျနီဗာသဘောတူညီချက်တွေကိုချိုးဖောက်နေရဲ့လို့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဆစဆွဲခဲ့ကြပါဗျ။ မတူနီဒေတာမှာအသက်59နှစ်အရွယ်ရာသာတူသူ့ရဲ့နေအိမ်မှာတည်ဆောင်းခဲ့တယ်လို့ခါရာဘတ်ဒေတာလူအခွင့်ရဲ့အရာရှိအာတက်ပကလာယန်ကပြောပါတယ်။တာအပြင်အစာပိုင်းချန်တို့ဟာခွဲထွက်ဒေတာရဲ့အတီးကားမြို့စတီပါနာကတ်နဲ့မဟာဗိဝဟာကျတဲ့မြို့ရှူးရှာတို့ကိုတိုက်ခိုက်ခဲ့တယ်လို့လည်းသူကပြောပါတယ်။ ရှူးရှာမအယက်သားအပါဝင်ဒိုင်ယာရတူတွေရှိခဲ့တယ်လို့ဂါရာဘကကောက်ကွေးဝင်ကြီးဌာနကပြောပါရတယ်။တချိန်တည်းမှာပဲစတီပါနာဂတ်မြို့ကိုလက်နက်ကြီးနဲ့ပစ်ခတ်ဘူးလို့ဘာကူကညင်းဆန့်ပြောဆိုခဲ့ပါရတယ်။အဲ့ဒီအစအမေနီးယားတို့ကသတာနဲ့အခြားဒေသတွေမှာရှိတဲ့ကြီးရွာ30ကျော်ကိုပိတ်မတ်ထားတိုက်ခိုက်ခဲ့တယ်လို့လည်းဆွဆွဲသွားခဲ့ပါရ။အမေနီးယားနဲ့အစပိုင်းခြံတို့ကတော့ဂါရာဘဒေသအရေးနဲ့ပတ်သက်လို့ပြည်ထောင်နဲ့တိုက်ခိုက်မှုတွေဖြစ်နေတာတလားကျော်လောက်ရှိနေပြီပဲဖြစ်ပါရတယ်။ ကာရ <re> ာဘက်ဒေသကတော့အစားပိုင်းချန်ရက်ဒေသတခုဖြစ်တယ်လို့အတိမတ်ပြခန္ဓာရပြပေမဲ့ဆိုဗီယက်ယူနီယံပြိုကွဲပြီးတဲ့နောက်ရင်းကိုအာမေးနီးယားခွဲထွက်ရေးတမားရီထိန်းချုပ်ထားခဲ့တာပဲဖြစ်ပါတယ်။တိုက်ခိုက်မှုတွေအတွင်းလူထောင်ချီသေဆုံးခဲ့ပြီးပဲဖြစ်ပါတယ်။